Pacific ဒေသတွင်းနိုင်ငံတွေနဲ့လွတ်လပ်စွာကုန်သွယ်ခွင့်စာချုပ်အလင်းမြတ်ချုပ်ဆိုခွင့်အာဏာသမ္မတဥပမာအစိုးရကိုပေးမဲ့ဥပဒေမူကြမ်းတစ်ရပ်ကိုဒီအမေရိကန်လွှတ်တော်ကပြီးခဲ့တဲ့အပတ်ကသဘောတူခဲ့ပါတယ်။အဲ့ဒီဥပဒေသားအတိဖြစ်ခဲ့ရင်လွှတ်တော်မတ်တွေကိုကုန်သွယ်ရေးသဘောတူညီမှုအတွက်လိုအပ်တဲ့ရည်မှန်းချက်တွေချမှတ်ခွင့်ပေးမှာဖြစ်ပါတယ်။ဒါပေမဲ့လည်းကုန်သွယ်ရေးဆိုင်ရာညှိနှိုင်းမှုတွေသဘောတူညီချက်ရပြီးတဲ့အချိန်မှာအပြောင်းလဲတွေလုပ်ခွင့်ကိုတော့ကန့်သတ်ထားပါတယ်။ဒီဥပဒေချမ်းကြောင့်သမ္မတဥပမာရဲ့အာရှဒေသအလေးထားမှုအပေါ်အထောက်အကူဖြစ်စေပေမဲ့လို့နိုင်ငံအတွင်းမှာစီးပွားရေးနိုင်ငံရေးသဘောကွဲလွဲမှုတွေဖြစ်လာစေနိုင်တဲ့အကြောင်းမင်းအာစီကသတင်းပေးပို့ထားတာကိုတော့ကိုညင်းညင်းကတင်ပြပါမယ်ရှင်။ဒီတစ်ပတ်အတွင်းမှာတော့ Pacific ဒေသတွင်ကုန်သွယ်ပတ်နိုင်ငံအနေနဲ့ပိုပြီးပြည့်စုံတဲ့သဘောတူညီချက်ရဖို့ချီလန်းတရက်ဖြစ်တဲ့ဥပဒေမူပေါင်းတရက်ကို American ပြည်ထောင်စုလွှတ်တော်မှာရှာရှာပါပါသဘောတူညီနိုင်ခဲ့ပါတယ်။ကုန်သွယ်မှုမြင့်တင်ရေးအာဏာTPA ဥပဒေမူကြမ်းဟာလွတ်လပ်စွာကုန်သွယ်ခွင့်သဘောတူညီချက်တာရခဲ့ရင်အမေရိကန်လွှတ်တော်အနေနဲ့သဘောတူတယ်မတူဘူးသာပြောခွင့်ရှိမယ်အလင်းမြန်စာချုပ်ချုပ်ဆိုခွင့်ကိုပေးထားတာဖြစ်ပါတယ်။ Catherine Novelli ကအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကစီးပွားရေးဖွံ့ဖြိုးမှုဆိုင်ရာလက်ထောက်နိုင်ငံသားရေးဝန်ကြီးပါAnd this is important for our training partners because they can have confidence. ကျမတို့ရဲ့ကုန်သွယ်ဘက်နိုင်ငံတွေအနေနဲ့နိုင်ငံရေးအရာခက်ခဲတဲ့ဆုံးဖြတ်ချက်တွေကိုချပြီးသဘောတူညီမှုယူခဲ့ပြီးတဲ့နောက်မှာဒီသဘောတူညီချက်တွေကိုအပြောင်းအလဲမလုပ်ဘဲ American လွှတ်တော်အနေနဲ့စဉ်းစားပေးမယ်လို့ယုံကြည်နိုင်ကြပါတယ်။နောက်ပြီးကုန်သွယ်မှုမြင့်တင်ရေးအာဏာ TPA ဥပဒေမူကြမ်းဟာ American ကုန်သွယ်ရေးတာဝန်ရှိသူတွေကိုကမ္ဘာကြီးရဲ့စုစုပေါင်းအသက်တင်ထုတ်ကုန်40ရာခိုင်နှုန်းထုတ်လုပ်နေတဲ့ Pacific နိုင်ငံပေါင်း17နိုင်ငံနဲ့ဆက်ဆံရမှာကုန်သွယ်မှုဆိုင်ရာအတားအဆီးတွေနဲ့စံနှုန်းတွေကိုသတ်မှတ်ခွင့်ပေးထားပါတယ်။ဒါပေမဲ့ဒီဥပဒေကြမ်းဟာသမ္မတနဲ့သူ့ရဲ့ရှင်ရင်းဆွေးမဟာမိတ်တွေဖြစ်တဲ့အလုတ္တမသမ္မတတွေအကြားစန့်ကျင်မှုတွေဖြစ်စေပါတယ်။ Pacific နိုင်ငံတွေအကြားလွတ်လပ်စွာကုန်သွယ်ခွင့်ဟာလောကလဆာရောနှဲစေပြီးအလုတ်ကင်ဆုံးရှုံးစေခဲ့မယ်လို့သမ္မတတွေကပြောပါတယ်။ American ပြည်ထောင်စုကအကြီးဆုံးအလုပ်သမားသမဂ္ဂကိုဦးဆောင်သူ Richard Takuma ကဒီသဘောတူညီချက်မရဖို့လှုံ့ဆော်မဲ့အကြောင်းခရီးပြုပြောဆိုလိုက်ပါတယ်။ Now the AFL-CIO doesn't just AFL-CIO အနေနဲ့အလျင်အမြန်စာရုပ်ချုပ်ဆိုနိုင်ခွင့်ကိုဆန့်ကျင်ဦးနေမကပါဘူး။ဒီအောင်ပြတ်သွားအောင်ဖြစ်ဖြစ်ကြပါမယ်။ကျွန်တော်တို့နိုင်မှာပါ။ဒါပေမဲ့ဒီအမြင်ကိုအားလုံးကသဘောမတူပါဘူး။ဒီသဘောတူညီချက်ကြောင့် Pacific ကုန်သွယ်ဘက်တွေနဲ့တန်းတူအခွင့်အရေးရခဲ့ရင် American လေသမားတွေအတွက်ဒေါ်လာ2ဘီလီယံလောက်တန်တဲ့အားစေးလက်မောင်းမှထိုးပေးလိုက်တယ်လို့ဖြစ်မှာဟာလို့အမေရိကန်လေသမားအဖွဲ့ကဒေးဗစ်ဆမ်မွန်ဆန်ကပြောပါတယ် A lot of that will come with increased trade with Japan we know of course we'll get some ဂျပန်နိုင်ငံရဲ့ကုန်သွယ်ရေးတိုးမြှင့်မှုကလည်းအများဆုံးရမှာဖြစ်ပြီးဗီယက်နမ်မလေးရှားနဲ့အခြားနိုင်ငံတွေအများကြီးကလည်းရမှာပါနောက်ပြီးကနေဒါနဲ့လည်းနှုတ်ထွက်ပစ္စည်းကျပ်မွေးမြူရေးဆိုင်ရာမှာကုန်သွယ်ခွင့်အကောင်းအောင်ရကျင်ပါတယ်ဒါကြောင့်စိုက်ပျိုးမွေးမြူရေးလုပ်ငန်းတွေအတွက်ကတော့ကောင်းတဲ့သဘောတူညီချက်ပါအလင်းအမြန်စာချုပ်ချုပ်ဆိုခွင့်ဟာ Pacific ဒေသကုန်သွယ်ရေးသဘောတူညီချက်မြန်မြန်ရဖို့တွန်းအားပေးနိုင်ပါတယ်လို့ဆမ်မွန်ဆန်ကပြောပါတယ်။ဒါပေမဲ့လည်းကျွမ်းကျင်သူတွေကတော့ဘယ်သဘောတူညီချက်မဆိုဒီနှစ်အတွင်း American လွှတ်တော်ကသဘောတူညီမှုလိုအပ်ပြီးဒီလိုမှမဟုတ်ရင်တော့2016 American သမ္မတရွေးကောက်ပွဲတွေအကြမ်းမှာဖျောက်ချခံရပွဲရှိနေပါတယ်ခင်ဗျာ။